မင်္ဂလာပါရှင်ဒီနေ့ဩဂတ်လ23ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးပါရမယ်သတင်းကောင်းစင်တွေကတော့တကောင်းမျိုးကို PDF တပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းယူတဲ့သတင်းချက်ငွေတန်ဖိုးစံချိန်တင်ထိုးကြတဲ့သတင်းတရုတ်နိုင်ငံသားရေဝန်ကြီးနေပြည်တော်ကိုရက်ပိုင်းအတွင်းလာရောက်မယ်ဆိုတဲ့သတင်းနဲ့ရုရှားပိုင်နဲ့နယ်မြေတချို့ယူကရိန်းထိန်းချုပ်ထားပြီဆိုတဲ့သတင်းတွေနားဆင်ရမှာပါပထမဆုံးအနေနဲ့ပြောပြမှာကတော့တကောင်းမျိုးကို PDF တပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းယူတဲ့သတင်းပါစကိုင်းတိုင်းနဲ့မန္တလေးတိုင်းအစပ်မှာရှိတဲ့တပိတ်ချင်းမြို့နယ်တဲကရှေးဟောင်းရင်ကျေးမှုနယ်မြေတကောင်းမြို့ကိုသိမ်းယူလိုက်ပြီလို့တပိတ်ချင်းပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ပါရယ်တကောင်းမြို့ကိုသိမ်းယူလိုက်ပြီဆိုတဲ့အကြောင်းရုပ်သံဖိုင်နဲ့ထုတ်ပြန်လာတာဖြစ်ပြီးအဲ့ဒီရုပ်သံဖိုင်ထဲမှာမြို့တဲကို PDF တပ်ဖွဲ့ဝင်တွေလှည့်လည်နေတာတွေ့ရပါရယ်ဒေသခံပြည်သူတွေကလည်း PDF တပ်ဖွဲ့ဝင်တွေကိုဝမ်းပန်းတသာကြိုဆိုကြပုံတွေရုပ်သံဖိုင်မှာပါဝင်ပါရယ်တကောင်းမြို့ကိုဩဂတ်လ17ရက်မနေ့အစောပိုင်းမှာစတိုက်တာဖြစ်ပြီးနောက်ရက်ဩဂတ်လ12ရက်ညနေပိုင်းမှာသိမ်းယူနိုင်ခဲ့တာလို့တပိတ်ချင်းပြည်သူ့ကာကွယ်ရေးအဖွဲ့ကအသိပေးပါရယ်စတိုက်တဲ့နေ့မှာတင်တကောင်းမြို့ရဲစခန်းကိုသိမ်းယူနိုင်ခဲ့တယ်လို့သိရတာပါမြို့မကြဖို့အတွက်စစ်ကောင်စီကလေတပ်အသုံးပြုပြီးခုခံကာကွယ်ခဲ့ပါသေးတယ်တကောင်းမြို့သိမ်းတပ်ပွဲမှာ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံ PDF တပ်ဖွဲ့ဝင်တွေတပိတ်ချင်းမြို့နဲ့တကောင်းမြို့ကပြည်သူ့ကာကွယ်ရေးအဖွဲ့ပကဖအဖွဲ့ဝင်တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါရယ်ရှင်နောက်ထပ်ပြပြမှာကတော့ကြံ့ငွေတန်ဖိုးစံချိန်တင်ထပ်မံကျဆင်းတဲ့သတင်းပါဒီနေ့ဩဂတ်လ23ရက်မှာကြံ့ငွေတန်ဖိုးဟာငွေကြေးဈေးကွက်အတွင်းသမိုင်းတစ်လျှောက်အနည်းဆုံးစံချိန်အဖြစ်ထပ်မံထိုးချသွားခဲ့ပါတယ်ပြင်ပငွေကြေးဈေးကွက်မှာဒီနေ့နေ့လယ်ပိုင်းအချိန်အမေရိကန်ဒေါ်လာကို9000အထက်ဆက်ရောက်လာပြီးထိုင်းဘတ်ငွေဈေးကလည်းတစ်ဘက်ကို200ကျပ်အထိဖြစ်သွားပါတယ်တရုတ်ယွမ်ငွေဈေးနဲ့နှာရှင်ရင်လည်းတယွမ်ကိုကျပ်1000အထိဈေးပေါက်ခဲ့တယ်လို့သိရတာပါပြည်တွင်းရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို98သိန်းခန့်အထိမြင့်တက်နေပါဗျ။စစ်တပ်ရဲ့တကြောပြန်အာဏာသိမ်းမှုအပြီးကြက်ငွေတန်ဖိုးထောက်လျှောက်ထိုးချခဲ့ပေမဲ့ဒီနေ့ကတော့သမိုင်းတစ်လျှောက်ငွေကြေးတန်ဖိုးအနည်းဆုံးထိုးချသွားတာဖြစ်ပါတယ်။စစ်တပ်အာဏာမသိမ်းခင်ကဆိုရင်အမေရိကန်ဒေါ်လာကိုကျပ်1300ဝန်းကျင်ရွှေတစ်ကျပ်သားကျပ်73သိန်းကျော်ရှိရာကနေ3နှစ်ကျော်4နှစ်တာကာလအတွင်းရောက်လာတဲ့အချိန်မှာတော့5ဆနဲ့6ဆနေပါမြင့်တက်သွားတာပါ။ငွေဈေးအတက်ကျကျန်းတာကြောင့်ငွေကြေးရောင်းဝယ်သူတို့အယောင်းဝယ်ခေတ္တရနာထားကြသလိုနိုင်ငံသားငွေဈေးကိုမူတည်ပြီးလုပ်ကိုင်နေရတဲ့လုပ်ငန်းတွေလည်းလဲပတ်ဖို့ခက်ခဲနေပါရဲ့ရှင်။တရုတ်နိုင်ငံသားရေးဝန်ကြီးနေပြည်တော်ကိုရက်ပိုင်းအတွင်းလာရောက်မယ်ဆိုတဲ့သတင်းကိုလည်းပြပြချင်ပါရယ်။တရုတ်နယ်စပ်နဲ့ထိစပ်နေတဲ့ရှမ်းမြောက်ဒေသကအရေးပါတဲ့စစ်ဌာနချုပ်ကိုကိုကန့်တက် MNDAAC စစ်ကောင်စီလက်လွတ်လိုက်ရပြီးတဲ့နောက်စစ်ကောင်စီခေါင်းဆောင်ပိုင်းနဲ့တွေ့ဆုံဖို့တရုတ်နိုင်ငံသားရေးဝန်ကြီးဟာအခုရက်ပိုင်းမှာနေပြည်တော်ကိုလာရောက်ဖို့ရှိပါရယ်။တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီဟာထိုင်းနိုင်ငံမှာကျင်းပတဲ့လန်ချန်းမဲခေါင်ပူပေါင်းဆောင်ရွက်ရေးအဖွဲ့အစည်းအဝေးကိုတက်ရောက်ဖို့သွားရင်းမြန်မာနိုင်ငံကိုလာရောက်မှာပါထိုင်းနဲ့မြန်မာနိုင်ငံတွေစီဩဂတ်လ14ရက်ကနေ18ရက်ကာလအတွင်းသွားရောက်မှာဖြစ်တယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနကပြောပါတယ်မြန်မာနိုင်ငံခရီးစဉ်နဲ့ပတ်သက်လို့အသေးစိတ်အချက်လက်တွေကိုတော့တရုတ်နိုင်ငံသားရေးဝန်ကြီးဌာနဘက်ကမထုတ်ပြန်ထားပါဘူးနိုင်ငံသားရေးဝန်ကြီးဝမ်ယီရဲ့ခရီးစဉ်မတိုင်ခင်ရက်ပိုင်းလိုကတရုတ်ရဲ့အာရှရေးရာအထူးကိုယ်စားလှယ်တိတ်ရှိကျွင်းဟာလည်းပဲနေပြည်တော်ကိုရောက်ရှိလာခဲ့ပြီးစစ်ကောင်ဆောင်နဲ့တွေ့ဆုံမှုတွေပြုလုပ်ထားပါတယ်။စစ်ကောင်စီရဲ့အရှိမျောက်တိုင်းစစ်ဌာနချုပ်အခြေဆက်ရာလာရှုမျိုးဟာကိုကန့်တက် MNDAA လက်အောက်ရောက်သွားပြီးတဲ့နောက်တရုတ်အထူးကိုယ်စားလှယ်ရောတရုတ်နိုင်ငံသားရေးဝန်ကြီးပါရှေးစင်နောက်ဆင်ဆိုသလိုနေပြည်တော်ကိုလာရောက်ကြတာဖြစ်ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနကတော့မြန်မာနိုင်ငံမှာစစ်ပွဲတွေဖြစ်ပွားတာကိုမမြင်တွေ့လို့တဲ့အပြင်ရှမ်းမြောက်ဒေသတည်ငြိမ်ဖို့မျှော်လင့်တယ်လို့ထုတ်ပြောထားပါတယ်။မဲခေါင်ဒေသတွေနိုင်ငံတွေကိုစုစည်းပြီးတရုတ်ကဦးဆောင်ဖွဲ့စည်းထားတဲ့လန်ချန်းမဲခေါင်ပူပေါင်းဆောင်ရွက်ရေးအဖွဲ့ရဲ့ပူးတွဲဥက္ကဋ္ဌအဖြစ်စစ်ကောင်စီကတာဝန်ယူပြီးပြီးခဲ့တဲ့2022ခုနှစ်ကအစည်းအဝေးကိုပုဂံမှာကျင်းပခဲ့မှုပါတယ်။အဲ့ဒီအစည်းအဝေးကိုတရုတ်နိုင်ငံသားရေးဝန်ကြီးလာတက်ခဲ့ပေမဲ့အာဏာသိမ်းစစ်ကောင်ဆောင်နဲ့တွေ့ဆုံတာမရှိခဲ့ပါဘူး။အခုတစ်ခေါက်မြန်မာပြည်ခရီးစဉ်နဲ့ပတ်သက်ပြီးတရုတ်ရဲ့ထုတ်ပြန်ချက်မှာတော့စစ်ကောင်စီကောင်ဆောင်နဲ့တွေ့ဆုံဖို့ရှိမရှိဆိုတာထည့်သွင်းအသိပေးမထားပါဘူးရှင်။နောက်ဆုံးအနေနဲ့ပြပြမှာကတော့ရုရှားပိုင်နက်နယ်မြေတချို့ယူကရိန်းထိန်းချုပ်ထားပြီဆိုတဲ့သတင်းပါရုရှားပိုင်နက်ထဲကစတူယန်ကီလိုမီတာ1000လောက်ကျယ်ဝန်းတဲ့နယ်မြေတွေကိုယူကရိန်းတပ်တွေကထိန်းချုပ်ထားပြီဖြစ်တယ်လို့ယူကရိန်းစစ်တပ်အကြီးအကဲကပြောကြားခဲ့ပါတယ်ယူကရိန်းလက်နက်ကိုင်တပ်ဖွဲ့တွေကိုကုကဲနေတဲ့စစ်ဦးစီးချုပ်အိုလက်ဆန်ဒါဆာစကီက9ရက်ကြာမြင့်လာတဲ့အချိန်ယူကရိန်းတပ်တွေဟာရုရှားရဲ့အနောက်ဘက်ဆုံးမှတည်ရှိတဲ့ကတ်စ်ဒေသတွေကစစ်စင်ရေးတွေကိုအရှိန်မပြတ်ဆက်လက်ဆောင်ရွက်နေစေလို့အတည်ပြုခဲ့ပါတယ်ဒါဟာရုရှားရဲ့ကျူးကျော်စစ်ပွဲစတင်ခဲ့တဲ့2022နောက်ပိုင်းရုရှားပိုင်နက်ထဲထိယူကရိန်းတပ်တွေနက်နက်ရှိုင်းရှိုင်းစိတ်ဝင်တိုက်ခိုက်တဲ့အင်အားအကြီးဆုံးစစ်ဆင်ရေးဖြစ်လာပါတယ်။ယူကရိန်းသမ္မတဗိုလ်လဒီမာဇယ်လန်စကီကတော့ရုရှားဟာတခြားနိုင်ငံတခုရဲ့ပိုင်နက်ထဲကျူးကျော်စစ်ပြုရင်ကိုယ့်နိုင်ငံပိုင်နက်မှာလည်းတူညီတဲ့ဒဏ်ကိုခံစားရမှာဖြစ်တယ်လို့ပြောပါတယ်။တစ်ဖက်မှာတော့ရုရှားသမ္မတဗလာဒီမာပူတင်က
ชูกรณ์ยังเสียงยิ่งหาจีจ้าเย็นสามุดคู่ล้อสุดสวยเก็บไปนั่งงานไปเนี่ยเที่ยงนี้ยันตุเรโก้กันทุบผู้รัสเซียจะเรโก้ตีจ้าจ้าหนึ่งจ้าท่าจังพิจารณาไปเลยอากุศลยังชูกรณ์จะเรโก้ยังลามุจังเนื้อเสียงเดียร์เรโก้ส่งความทบทวนยาเรรัสเซียนั่งงานได้ยี่ตัวหาแต่ตีนั่งตั้งเล่าที่ไม่เป็นลาบิลสุบาร์เลยที่ด้านการอุจจาระยังก้าอากุข้าจีอยู่บ้านนั่งเสียงคู่เล่าหาชูกรณ์จะเรโก้เลทเอโก้จ้าอย่างนี้ไปอายาตาตีพิจารณาสั่นห
ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုအမြန်ဆုံးလက်တော့ပြန်ချေမှောင်းသွားမယ်လို့ဒီဇိုင်းမမတ်ကျောင်းဝါနေပေမဲ့တပတ်လောက်ကြာလာတဲ့အခါယူကရိန်းရဲ့စစ်စင်ရေးအချိန်ဟုံဟာပိုပြီးတော့တော့အားကောင်းလာနေတာတွေ့ရပါတယ်။အမေရိကန်အစိုးရကယူကရိန်းရဲ့စစ်ရေးလှုပ်ရှားမှုနဲ့ပတ်သက်လို့တိတိကျကျမှတ်ချက်မပေးပေမဲ့အမေရိကန်အထက်လူတော်အမလင်စီဂရီဟမ်ကတော့အဲ့ဒီရွေးချယ်မှုဟာရှေးရင်ပြီးတီ
Jang, Titan Piasut Hawari. Tamara, you green tattoo in Neza Golola Kuku Piatan, Wayo Labi. A shame of Piatu Paulani Rago, Matasi Nante, Russia, Yeneza Gagoy, Swan Yepo, Wipan Mikon Tomurile, Shilabare. The daughter Russia, Mahami Piate, Pilarus Gale. You green ha, lay by Nago, thrown to in a Jujo Gerelo Suswebi. Neza Mata in Ago, Tumi and Pianja Tajan Tiavarishe. People spring at the Ganito and Yanagan, the Indigo, and Sapi Gagan up to Parishe.